마르다, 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 마르다 말해버려도 차우디, 차우디, 너 이름이 시오 차우디, 에라가 바로 그래? 마르다. 마르다. 에, 저로 세도타라 차우다로, 너 앵이리, 앵이리 차우다로, 얼르면 꼬디오, 마르다 소라가 차우디, 너 마르다 차우디, 마르다, 마르 차우디, 말로요. 앵이리 차, 그래? 꼬미오 말로요. 말로모 라 라베 말로 라베 라베고 말라 말라요 말라 말라요. 어때 말라 라우테 마도 쿠디아데 말로 이거 마 말로 말로 미우 아 돈자 알아 오지. 들어 말리오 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 말리요. 말리오 알아 아 척한 예. 척한 척한 아 예. 네 나는 무두 나는 무두 예. 나는 무두 다마 말로모 너 말리오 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 저 이분이 말리요. 예. 아또또 와도 척다 나또 와도 척다가 플라나라도 척도하다가 마르다 하라고와 척하나가 말리다 말리다 저로 네라이래 네라이 나무 때야 차다카 말리다를 다 바우 말리를 로로래 부디래 네라이 도모호 때야다카 말리다를 다베베베 베아래 어떤 거 which one 스페인에서는 우지구에서요. 우수. 아 앵기래 편에 만에 앵기 편에 저 짜증내서 가로 자비 머리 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 너 자비오 드라이 안에 리모 위로 우 알로 착하나 말리다 말리다 머리를 말려 머리를 말려 머리를 말려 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 나도 그 하자로 디 말리다 돌아래 착한 이래 야들로 나도 그 봐야 되래 소리 가자로 저로 어 야야 옆에다 따라 야, 미, 로, 야, 미, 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 미,
말리에 돈에 말리다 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 no เดี๋ยวตาบีบาโอ เดี๋ยวตาบีบาโอ no ตาบีจาบาโอ ลุบาโอ โห มาเลียจูเซียว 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 no เอ้อบาตะคู ยามเนาะ เอ้อ มาริตาโอยูบงเนจังบาเล ดูดิเล มาริตาโอยูบงเนจัง มาริตา มาริตา มาลายอะโช มาลายู มาลายู จนมามาลาชังโก มาลาทัง เดี๋ยวเนาะ เอ้อไอ้ลูမျိုးอตันตั่วမျိုးเนี่ย ထွင်ရပြီ มาลา มาลา เนาะ มาลายู 6ดิ เอ้อ ปาเลทามาลาซอยอ อวิเดโก 6ตัวပြီ ปาเลทามาลาซอยอ รู้จักจ๋าပြီ มอริทามาลาซอยอ ဇပင်တွေ 6ตัวပြီ เนาะ အဲကျွန်တော်တို့ခုကို နေလန်းထားတယ် စောင်းနေကောင်းနေ အယကင်းနေ အဲ့ဒါကို အပြင်ထုတ်လန်းထားတယ် ဆိုတဲ့ခါကျင် စောင်းနေမှာနေသိမ့် မပွင့်ဘူးလေ အပွင့်တဲ့အချိန်လေးပဲ ကျွန်တော်ထုတ်လန်းရတာဖြစ်တဲ့ကြောင့်မလို့ အဲ့တော့ဒါမာလာဆော်ရော ပါလေကဒါမာလာဆော်ရော နော် အဝိတာလေး 6သွားပြီ နောက်တစ်ခု မောင်းမဲဒူးတာ မောင်းမဲဒူးတာ သဘောကျသည် နော် စိတ်တိုင်းကျသည် သဘောကျသည် မောင်းမဲဒူးတာ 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 စိတ်တိုင်းကျသည် သဘောကျသည် မောင်းမဲဒူးတာ နန် နီ가 마음에 들어 나면 더 보자 너난 네가 마음에 들어 난 네가 마음에 들어 마음에 들다 마음에 들다 마음에 들다 보자디 마음에 들다 마음에 들다 보자디 나오 망가지다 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 뺏시디 망가지다 뺏시디 망가지다 뺏시디 디 뺏시다 블루 뮤레 소로 호로 고장나다 뺏다네 못어 베네 호 삐엔루 미양 뺏다라 뮤 삐엔루 미양 뺏다라 호 다자시 제모아 뺏시 도라 고 뵤라 노 에로 우마 나이야 비야 쳇타에 다네 나마 뜨쿠네 따이 삐도 뿅짜와 아마 뚜 아산니요 호 라창리에 쪼도라레 노 아테마 시데 다케리요 바리요 사프레이니요 마시도우 အဲ့ဒါကျတော့ပြည်ပြီးသုံးလို့ရသေးလားမရတော့ဘူးเนาะပြည်ပြီးသုံးလို့မရတဲ့အဆင့်ထိပိုတော့မှပျက်စီးသွားတာကိုမင်္ဂါကြီးတာပြောလေမင်္ဂါကြီးတာမင်ဟိုမင်္ဂါကြီးတာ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 ပျက်စီးသည်အဲ့တော့နောက်တစ်ခုလူတွေပါလေတဲ့မလားအရက်တောက်တယ်အခုဆိုဒီမှာပေါ့လောင်ကစားတွေဘောလုံးတွေလောက်တယ်နှလုံးသုံးလုံးဟာသုံးတာပဲအဲ့လိုလုပ်ပြီးတော့မှပြောလဲပက်ရက်လဲမရှောင်အပြင်သွားတယ်ဟိုသွားဒီသွားတက်မလားဟိုသွားလိုက်တာတည့်မလားအဲ့လိုဖြစ်တဲ့အခါတော့တော့မရဘူး
ကိုရီးယားပြီးတော့သူပြက်စီးသွားပြီအမောင်းတွေမှားပြက်စီးသွားပြီအဲ့တော့မန်ဂါကျော့စော်ရောဆာရာမီမန်ဂါကျော့သူကပြက်စီးသွားတယ်ဟောသူကဟိုဒီရောက်ပြီမှာတော်လေးသူပြက်စီးသွားတယ်အော်အရေးတော်နေ့တိုင်းတောက်ခါတိုင်းဆိုရင်နော်ပိတ်ရက်မှာတက်တပတ်မှာတက်ရက်ပဲတောက်တဲ့လူကအခုသူနေ့တိုင်းတောက်နေတယ်မမူးတဲ့နေမရှိဘူးသူမူးမအိတ်တယ်သူကအမ်ဆာရာပိတ်ရက်ကိုအပြင်သွားသေးတာဗျမလေးပတ်စံနေတမလိုက်ချာချီတမလားဟွာလောက်ဒါလောက်မျိုးစုံလို့တာအာ तू ကတော်တော်လေးပြက်စီသွားပြီမရတော့ဘူး तू ကတော်မရတော့ तू တော်တော်လေးပြက်စီသွားတယ်နော်မန်ဂါကျော့စ်အဲ့လိုမျိုးတော့ဖြစ်မခံနဲ့စာလေးလာဖို့တော့အဝေးကြီးပဲငါအလုပ်တော့မှတပတ်မှနှစ်ရက်တော့ပဲစင်းတယ်တတိယ तू တော်တော်လေးစစ်စစ်ညင်နေတတိယတူနော်အဲ့တော့နော်တော်တော်ပြက်စီပြက်စီနေတယ်အဲ့ဒါမန်ဂါဂျီတာမန်ဂါဂျီတာဒါတို့ခုအောက်ကကျတော့မန်ဆော်ရီတာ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 ဘာလို့လဲဆိုတော့တွေ့ဝေသည်တခုခုဆိုရင်ဆုံးဖြတ်ချက်ကိုချက်ချင်းမချနိုင်ဘဲနဲ့တွေ့ဝေနေတယ်စဉ်းစားနေတယ်အဲ့လိုဟာဘယ်လိုလဲမန်ဆော်ရီတာမန်ဆော်ရီတာဒါမနော်မန်ဆော်ရီတာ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 တွေ့ဝေသည်တွေ့ဝေတုံဆိုင်သည်တွေ့ဝေသည်တွေ့ဝေတဲ့ဆာကောင်းလားဟမ်တခုခုတွေ့ဝေနေတယ်ဆိုရင်လေဒါကျွန်တော်ကထင်တော့ကောင်းတာထက်မကောင်းတာပိုတော့များတယ်ဆုံးမချက်ကိုဒါချက်ချင်းမချနိုင်ဘူးလေဟာတန်းတန်ရင်ကောင်းမလားမတန်ရင်ကောင်းမလားဟိုဘလို့ပြင်ကောင်းမလားအပြက်ပြင်ကောင်းမလားတလားချင်းပြင်ကောင်းမလားဟာဟိုငါရေချင်တော့နေပါမလားမျိုးစုံကိုယ်စိတ်တော်မှာသူကိုယ်ချီတုံချတုံဖြစ်နေတာပေါ့နော်အဲနော်ဆုံးမချက်တွေအဲဟိုမပြတ်သားဘူးမခိုင်မာဘူးအဲ့လိုလူတွေရဲ့တွေ့ရတဲ့အချက်ကအဲနော်ဒါကောင်းတဲ့အချက်တော့မပါဘူးတခုလှုပ်လိုက်နော်လှုပ်လိုက်အဲပြီးတော့စဉ်းစားအဲ့တော့အဲမန်ဆော်ရီတာတွေ့ဝေသည်မန်ဆော်ရီတာတွေ့ဝေသည်နောက်တစ်ချက်ကပါလေသည်ဟိုမတ်ချူတာမတ်ချူတာမကမှန်အောင်လှုပ်သည်မှန်အောင်လှုပ်သည်ကိုက်ညီအောင်လှုပ်သည်မှန်အောင်လှုပ်သည်ကိုက်ညီအောင်လှုပ်သည်အဲ့ဒီမတ်ချူတာတဲ့စကားလဲဆက်ရင်မလဲတအားသုံးတဲ့စကားပါပဲနော်မတ်ချူတာမတ်ချူတာမတ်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 ချူတာဆိုတာကအဲတခုမှန်အောင်လုပ်သည်တိုက်ညောင်လုပ်သည်ဥပမာဆိုလို့ရှိရင်နော်ညစက္ကရမချောကြီးအယောင်နေတူအောင်လုပ်တာမယ်လေအဖြူဆိုအဖြူကြီးပဲနော်အဝါဆိုအဝါကြီးပဲအဲ့လိုမျိုးနော်အယောင်နေတူအောင်လုပ်တာမချေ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 ာအဲအဲ့ဒီမချူတာတော်တော်လေးကိုတကယ်အသုံးများတယ်နော်အဲ့တော့ဒီစကားရှိတယ်제가시간맞춰서갈게요เนาะအချိန်ကလာခဲ့ပါမယ်시간맞춰서시간맞춰서မတော3နာရီသွားမယ်ဆိုလို့ရှိရင်အဲသူ3 2နာရီ50 2နာရီ55လောက်နဲ့ရောက်ပြီးတော့မှအဲသူ3နာရီထွက်မယ်ဆိုရင်အဲ့အချိန်နဲ့ကိုက်ပြီးတော့သွားတာအစောကြီးလည်းမသွားဘူးနောက်ကြိုက်မှလည်းမသွားဘူးအဲ့အချိန်နဲ့ကိုက်အောင်သွားတာအချိန်ကိုက်အောင်လို့အဲ့တော့시간맞춰서갈게요시간맞춰서갈게요နောက်ချက်ကကျတော့တယောက်နဲ့တယောက်ကနော်ဟောထားပါတော့ဟိုဟိုနှိုးဆက်ပေးတယ်နှိုးဆက်ပေးတယ်အနိုင်အလန်းပေးတယ်ဆိုရင်ဘယ်လိုပြောလဲအာလမ်မူလ်မတ်ချူတာအာလမ်မူလ်မတ်ချူတာနှိုးဆက်ပေးတယ်အာလမ်မတ်ချောနာဆိုနှိုးဆက်ပေးပြီလားမင်းအလန်းပေးထားပြီလားမနက်စောရီထားမှာနော်အေးအလန်းပေးထားလားနိုင်အလန်းပေးထားလားနော်အာလမ်မတ်ချောနာဆိုအာလမ်မတ်ချောနာဆိုအာလမ်မတ်ချောနာဆိုအလံမတ်ချနာဆိုအလံမတ်ချနာဆိုနှုတ်ဆက်ပေးထားတယ်ဒါမနော်နောက်တစ်ခုကပါလေဟိုတယောက်နဲ့တယောက်နဲ့ဗျာနော်တန်ငယ်ချင်းချင်းချင်းချစ်သူရီးစားမိဘသားသမီးဆရာနဲ့တစ်ဖက်တယောက်တယောက်နဲ့ညှိနှိုင်းပြီးလောက်တာကိုလေဆော်တော့ဆော်တော့မတ်ချောဆဟာတယ်လို့ပြောတယ်ဆော်တော့တကယ်ဆော်တော့မတ်ချောဆဟာတာမတ်ချောဆဥမာကိုကပဲအမြဲတမ်းညှိနေရတယ်သွားကိုနားလည်အောင်ပေးဘူးနော်နားလည်စိတ်မရှိဘူးအဲ့တော့ကိုယ်ကပဲအမြဲတမ်းသူ့နဲ့လိုက်ပြီးညှိနှိုင်းနေတာသူ့အလိုကျနေရတယ်အဲ့တော့မချော့ဆော့ကျွန်တော်မာနီမချော့ချော့ရောကျွန်တော်ပဲဟိုအရှော့ပေးရတာပေါ့ဗျာကျွန်တော်ပဲဒိုင်းပဲလုပ်ပေးရတာပေါ့အဲကျွန်တော်ဟိုမာနီဟိုမချော့ချော့ရောကိုယ်ပဲဒိုင်းအရှော့ပေးရတယ်နော်သူ့တင်းကိုနေမြောက်လေးကိုပြတ်ပါလေဟလာသူ့တင်းကိုနေမြောက်လေးပြတ်မယ်အဲ့တော့သူ့အလိုအတိုင်းဟိုကအမြဲတမ်းလုပ်ပေးရတာပေါ့အဲ့လိုမျိုးအဲကျွန်တော်မာနီမချော့ချော့ရောမတ်ချူတာမတ်ချူတာကိုရီးယားကားတွေကိုရီးယားဒရမာကားတွေမှာဟိုမပါမဖြစ်တဲ့ဇဝင်ကဘယ်လိုဇဝင်ကမျိုးလဲဟင်ကိုရီးယားဒရာမာလေဒရာမာအနမ်းပေးတာကစ်ပေးတာဟုတ်တယ် kiss အဲ့လိုနော် kiss ရိုက်တာပေါ့နော် kiss ရိုက်တယ်ပြောင်းကြောင်းနဲ့ဟိုဒီမှာတော့ဟိုမရမ်းအောင်လို့အချင်နာဆိုတဲ့စကားနဲ့တုံးတာပေါ့အချင်နာကိုရီးစီမှာတော့
ဒီအမပြောူက်ဟဲယောတက်တဲ့ခါကျလို့ရှိရင်တော့ဘာလို့လဲဆိုတော့ဒီအဲ့အနားနဲ့ပသက်ချင်းကတ်လာပြီဆိုလို့ရှိရင်အဲ့နားလည်းဖြတ်ပြီးတော့မှပြန်ပြတယ်ဟုတ်နော်လူကလေးတွေကြည့်ဖို့မသိတော့ဘူးဆိုပြီးတော့အဲ့ဒါအဲ့ဒါဘယ်လိုခေါ်လဲ if if ပါဇက်ပေါ့ if if အဲ့တော့ if if evil machuda evil machuda ဆိုရင်တောင်းကြတယ်ဘာဖြစ်လဲကျင်နာပေးသည်နော်ဟိုနှာခမ်းကြီးကိုက်ကိုက်ကြတယ်ပေါ့နှာခမ်းကြီးကိုက်ကြတယ်ပေါ့အဲ့တော့ evil machuda evil machuda ကျင်နာပေးသည်အဲ့တော့စဉ်းစားကြည့်အခုကကျွန်တော်မချူတာသုံးရတာအများကြီးပဲမရှိဘူးဆိုတော့6ခုလောက်ရှိတယ်မ6ခုလောက်အဲ့လောက်ကိုကိုတဲ့ဇက်ကအဲ့လောက်ကိုအသုံးများတာအဲ့တော့မချူတာတစ်ခုရရင်ねပွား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 ပြီးတော့နော်ဝက်ကြ6ချောင်းလောက်သုံးလို့ရတယ်အသားလေးသုံးလို့ရတယ်အသားလေးအဲ့တော့မတယောက်ကနေပြီးတော့နော် immature အဲ့လိုမျိုးနောက်တစ်ခုရှိတယ်အဲ့ immature ကလည်းအဓိပ္ပာယ်တစ်ခုရှိတယ်နော်ပထမတစ်ခုကဘာလဲဆိုရင်ကျွန်တော်တို့ဒီတောင်တောင်နဲ့နှာခမ်းချင်းတည့်ပြီးတော့အကျဉ်းသာပေးတာ kiss ပေးတာလည်းသုံးလို့ရတယ်နောက်တစ်ခုကတောင်တောင်နဲ့စကားတွေကြိုတက်တာစကားတွေကြိုတက်တာစကားတွေဥပမာတတိယမျိုးလို့ရှိရင်မင်းတဲ့ကနေကနော်တကယ်ကြီးမဟုတ်လို့ပြောဟုတ်လားတရားမတွေ့လို့ပြောဟုတ်လားဟေးဟိုဘာအဲ့လိုပြောနေနော်အဲ့လိုမျိုးတောင်တောင်ကြိုညှိထားတာဗျာစကားတွေကြိုတက်ထားတာဟိုကြိုတင်ဇက်ဟိုဇက်ဟိုဇက်တိုက်ထားတယ်ပေါ့အဲဇက်တိုက်ထားတယ်ကြိုညှိထားတယ်အဲ့ဒါဆိုလေ evil matchup တောင်းတယ် evil matchup တို့လေးပြောသူမင်းတို့လေးဖြေကြလားအေးအမအားတန်တန်တတ်မွေးမှာအဲတော့မတ်ချူတာသုံးတယ်နောက်တစ်ခုကလည်းဆိုရင်မော်ရီရီဂျာမော်ရီရီဂျာရူတာမော်ရီရီဂျာရူတာတော့ဗာလဲမော်ရီရီဂျာလာမော်ရီရီဂျာလာဒါကိုသိပါနော်သဘေညက်သည်ဟုတ်တယ်နော်မော်ရီရီဂျာလာမော်ရီရီဂျာလာဂျာလာမော်ရီရီဂျာလာသဘေညက်တယ်နော်အဲကဲကဲတော့နော်အဲမော်ရီရီဂျာလာသဘေညက်တယ်အမော်ရီဂျုံဂျာလာရောမာနီခီရော့ဆော်ရောသမီးလည်းမညက်ပါအောင်ရှည်နေပြီဟမ်ကိုပြည့်စုံပြောရေသမီးလည်းပါညက်အောင်နော်အဲ့တော့သမီးရှည်နေပြီအဲ့တော့မော်ရီဂျုံဂျာလာရောမော်ရီမာနီခီရော့ဆော်ရောသမီးရှည်နေပြီညက်အောင်အဲ့လိုပြောတဲ့အခါအဲ့တော့မော်ရီရူဟာတာအဲမော်ရီရူဟာတာဆိုတာတော့သမီးပုံသွင်းသည်အဲမော်ရီရူဟာတာသမီးပုံသွင်းသည်သမီးကလေညက်ဖို့လဲအရေးကြီးဆိုမဲ့တကယ်မသွားခင်တေချာတက်ရလေးဘီလေးပါရင်နဲ့ဖီးအချို့ဂျဲသုံးရင်သုံးနော်ဟိုဖျောင်းဝက်ဝက်ဝက်သုံးရင်သုံးလို့ရှိရင်စပရေးဖြန်ရင်ဖြန်စသည်ဖြင့်သမီးတို့လိုတေချာလေးနော်ပုံကျွန်တော်လည်းဒီအတန်းမလာခင်ကျွန်တော်မျက်နှာပါလိမ့်လက်ပြီးတာနဲ့ကျွန်တော်သမီးနဲ့ပုံသွင်းခဲ့တယ်ကျွန်တော်ကသမီးပုံမသွင်းတော့ပါဘူးတကယ်မတက်ဘူးဒါပေမဲ့ဘေးနဲ့တက်တက်ရလေးဖြီးနော်ကြည့်ကောင်းတဲ့ပုံလေးလုပ်ပြီးတော့မှကျွန်တော်လာခဲ့တာဒီနေ့ဒီတောင်းဟုတ်ပြီနော်ကြည်လင်တက်တက်ရလေးဖြစ်နေအောင်လို့ဟုတ်လားဩတက်တက်ရဖြစ်နေပေါ့ဟိုချောရလာမှဟုတ်ရင်တော့မှတန့်ရှင်းတယ်တက်ရတယ်အနတ်တက်ကင်းတယ်ဆိုတော့တို့ကရပြီလीနော်ဟုတ်တယ်မလားအဲ့လိုမျိုးအဲ့တော့အကိုရေကဟိုအသားကြီးကိုခီးဆိုင်သလားအချို့ဟိုလေမျက်နှာအသားကြီးလင်းအောင်နော်ပြီးလို့ရှိရင်ဝက်ချန်မားကြီးတွေမရှိအောင်အဲ့လိုဆိုလို့ရှိရင်လူကကြည့်ရနေဆိုတော့တန့်နေတယ်နော်အာတန့်နေခံစားချက်ကိုရတယ်ကောင်းတာပေါ့နော်ကောင်းတယ်အဲ့လိုမျိုးလေးမျက်နှာအသားကြီးခီးဆိုင်ပါနောက်တစ်ခုအဲမော်ရီလီချလာသဘင်ညက်သည်မော်ရီလီဟာတာသဘင်ပုံသွင်းသည်အဲမော်ရီလီဟာတာသဘင်ပုံသွင်းသည်အဲသဘင်ကိုဂျယ်ရီဝက်စ်တေနဲ့လိမ့်ပြီးတော့ပုံသွင်းတာမော်ရီလီဟာတာလို့တော့ပါတယ်မော်ရီလီဟာတာမော်ရီရူဟာတာဟဲ့မနော်ရမနော်자이렇게하면될것같은데요머뭇거리다머뭇거리다머뭇머뭇거리다또하더라봐래치동차도되지치동차도성이가오라또또표현어떻게풍산이가오라마산이가오라또라폰에만내비내비너디디디디디내비니아또봐비내일이뭐너에라꽉러이러러까마무치료창도피나오뭐로걸래머무거리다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 치료창도피디머무거리다머무거리다치료창도피디그리고멈추다멈추다얏디너 stop 얏디때려떠나니네얏다오래멈추다삐니네얏다오래멈추다그리고러내니네너오하이잠깐만얏라이산잡으러가야지가리너에ท่านเนี่ยเนาะโหมาป่ายเลโดเลยเนาะกูจิบุญตีมาบ่เนาะเอยะไลซันยะไลซันมมชอสต็อปสต็อปยะไลเนาะมมชอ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 ยะไลยะไลยะดีมาเลยยะเนาะดีมาดีมาเลยยะไลจ้ะยะไลจ้ะบ้ามาไม่ลงเนี่ยยะไลมมชอมมชอ